တောက်သားမေးတယ်ပေါ့နော်ဒီကင်ဆာမျိုးရိုးရှိမရှိကြရင်ကျွန်တော်ရဲ့အခြေအနေတွေအကုန်လိုက်ကြည့်တယ်ကျွန်တော်ရဲ့ဓာတ်ပုံတွေအကုန်ဒီသွေးပါထားတဲ့ဝမ်းတွေပေါ့နော်အစာရင်တော့အကြီးကျယ်ဖြစ်ပြီးနောက်ပိုင်းမှာကျွန်တော်အသက်ရှင်နေကိုယ်ကိုရမှာဆိုတဲ့ရတော့ဟုတ်တယ်ဆိုရင်စာရင်ကျွန်တော်ကိုအထွေထွေအရေးပေါ်ဌာနကနေပြီးတော့ကျွန်တော်တခါတည်းအစာရင်ဦးလန်းချောင်းဌာနကိုလွှဲပေးလိုက်တယ်ဒုစာရေးပေးတယ်တခါတည်းကျွန်တော်ကိုဒီဦးမှန်ပြောင်းကြည့်ဖို့တခါတည်းရေးပေးတယ်သူတို့လွှဲပေးလိုက်တဲ့အချိန်ကညနေ9နာရီကျော်ပြီဆိုတော့ဒီအစာရင်ဦးလန်းချောင်းဌာနနဲ့ပိတ်ပြီပေါ့နော်အဲ့တော့ကျွန်တော်ကနောက်နေ့မှပြမယ်လို့တော့လဲစနေတနင်္ဂနွေဆိုလဲဒီဌာနပိတ်တယ်ဆိုတော့ကျွန်တော်မှဒီနေ့ရက်ကလည်းပြန်ပြီးတော့စောင့်လိုက်ရပါပေါ့နော်ဒီ emergency ဌာနဆရာဝန်တွေကလည်းကျွန်တော်ဒီအစာရင်စီးတွေနဲ့သွေးသိပ်စီးတွေပေးပြီးတော့ပဲကျွန်တော်လွတ်လိုက်တယ်အဲ့တော့ကျွန်တော်2ရက်ပေါ့နော်2ရက်ကျွန်တော်စောင့်လိုက်ရတယ်အဲ့တော့ကျွန်တော်ဒီဆေးရုံကပေးလိုက်တဲ့ဆေးတွေတောက်ပြီးနောက်ပိုင်းမှာတော့ဒီသွေးသိပ်ဆေးလဲပါတော့ကျွန်တော်သွေးရတော့တိတ်သွားတယ်နောက်တစ်နေ့ဝမ်းသွားတဲ့အချိန်မှာဒါပေမဲ့ဒီနေ့ရက်လုံးကတော့ကျွန်တော်ကြောက်လန့်နဲ့ကျွန်တော်နေရတာပေါ့နော်တနင်္လာနေ့လဲရောက်ရောကျွန်တော်ဒီအဆိုင်ဦးလန်းချောင်းဌာနကိုတွားခဲ့တယ်တွားခွဲပြီးတော့ဒီလွဲစာကိုကျွန်တော်တင်လိုက်ချိန်မှာပြီးတော့ဘာမှပြောကျွန်တော်ဖောင်ဖြည့်ခိုင်းတယ်ဖောင်ဖြည့်ပြီးတော့ပဲပြန်ခိုင်းလိုက်တယ်ဒါကတော့အစိုးရဆေးရုံဆိုတော့လူကတော့အရင်များတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဖောင်ဖြည့်ပြီးပြန်ခိုင်းပြီးတော့ကျွန်တော်ဘာပြောလဲဆိုဒီ3ပတ်နေပြီးရင်သူတို့ဖုန်းခေါ်လာမယ်ပြီးတော့ကျွန်တော်ပြောခဲ့တယ်အဲ့တော့ကျွန်တော်လဲစောင့်တာပေါ့နော်3ပတ်နေလဲဖုန်းမခေါ်လာကျွန်တော်လဲဒီချားထဲမှာတော့သူတို့ပေးလိုက်တဲ့ဒီသွေးသိပ်ဆေးတောက်ပြီးနောက်ပိုင်းမှာတော့ကျွန်တော်တွေးရတော့မသွားတော့ဘူးဒီအဆိုင်ကတော့ကျွန်တော်နာနေသေးရပေါ့နော်ဒီလိုနဲ့ပဲ ipad လိမ့်နေကျွန်တော်ကလည်းဘာလို့လဲဆိုကျွန်တော်ကလည်းဒီမှာ follow up ကလုတ်ပြီးသွားပြီဆိုတော့ကျွန်တော်ကနောက်ထပ်တနေရာကိုကျွန်တော်ကမပြောင်းချင်တော့တာဒီမှာလုတ်ပြီးဆိုဒီမှာပဲဆက်ပြတာမျိုးပဲတွားချင်တာကိုမှတွားပြလိုက်ဒီမှာတွားပြလိုက်ဆိုရင်ပို့ပြီးတော့အခက်တွေ့မှာဆိုလို့ကျွန်တော်လဲစောင့်တယ်အဲ့ဒါသူတို့ကဖုန်းမခေါ်လာဘူးပေါ့နော်ဖုန်းမခေါ်လာတော့နောက်တနေ့ပေါ့ကျွန်တော်ဒီအကြောင်းကိစ္စတစ်ခုကြောင့်ပဲဆေးရုံပြန်ရောက်သွားတယ်အဲ့တော့ကျွန်တော်လမ်းကြုံနဲ့တခါတည်းကျွန်တော်သွားပြောရပေါ့နော်ငါ့ကို3ပတ်နေပြီးဖုန်းခေါ်လာမယ်ပြောပြီးမခေါ်လို့ပြောရချင်းကြတော့အဲ့ဒါစာရွက်တွေလမ်းပြီးတော့ပဲပြောတယ်မင်းရဲ့ရက်ချင်းဆိုမှကျွန်တော်ကိုရက်ချင်းပေးလိုက်တယ်အဲ့ရက်ချင်းလဲရောက်ရောကျွန်တော်တွားတဲ့အချိန်ကြတော့ကျွန်တော်ဒီအဆိုင်ပိုးဆက်ခိုင်းတယ်ပေါ့နော်ပိုးဆက်ခိုင်းတော့လေမုတ်တာသူတို့အစိုးရစီုံကြီးကဈေးအရင်များတယ်များတော့ကျွန်တော်မင်းအပြင်မှာပဲစစ်လိုက်တယ်ဒီမှာရန်ဈေးများတယ်ဆိုတော့ okay ကျွန်တော်လဲအပြင်မှာသွားစစ်ပြီးတော့ဒီ result ပေါ့နော်ရက်ချင်းရောက်တော့ကျွန်တော်ဒီ result ယူပြီးတော့သွားပြခဲ့တယ်ကျွန်တော်ရဲ့တောက်သားမေးတယ်ပေါ့နော်ဒီကင်ဆာမျိုးရိုးရှိမရှိကြရင်ကျွန်တော်ရဲ့အခြေအနေတွေအကုန်လိုက်ကြည့်တယ်ကျွန်တော်ရဲ့ဓာတ်ပုံတွေအကုန်ဒီသွေးပါထားတဲ့ဝမ်းတွေအကုန်ကြည့်ရပေါ့နော်နောက်မှကျွန်တော်စစ်ဆေးမေးမြန်းမှုတွေလုပ်တယ်ဒီအဓိကမေးတာတော့သူကင်ဆာမျိုးရိုးရှိမရှိကျွန်တော်မေးတာပေါ့နော်နောက်မှလက်ရှိအခြေအနေတွေကိုလည်းမေးတယ်လက်ရှိအခြေအနေဝမ်းသွားတဲ့ပုံစံတွေကိုလည်းပြောပြတယ်ပေါ့နော်အဲ့တော့သူကကျွန်တော်ကိုအဆိုင်ပိုတက်စီအရင်တောက်ခိုင်းတယ်နောက်ပြီးတော့ကျွန်တော်ဒီဦးမှန်ပြောင်းကြည့်ဖို့ကျွန်တော်ရက်ချင်းပေးတယ်သူတို့ပေးလိုက်တဲ့ရက်ချင်းကတစ်နှစ်နောက်တစ်နှစ်နေမှကြည့်ရမယ်အဲ့တော့ကျွန်တော်တော်တော်လေးတော့စိတ်သက်ကြတော့ပါပေါ့နော်အဲ့ဒီအဆိုင်ပိုတက်စီကိုကျွန်တော်တောက်ပြီးရဲ့နောက်ပိုင်းမှာကျွန်တော်ဒီတစ်လကျော်လောက်ပေါ့နော်ကျွန်တော်အရန်ကိုနေလို့ကောင်းသွားတယ်အရန်ပေါ့ပါပြီးတော့ကျွန်တော်အရန်ကိုပျော်သွားပေါ့နော်ဟာကျွန်တော်တာမန်တိုင်းဖြစ်ပြီဆိုမှအလုပ်တိုင်းတော့မှကျွန်တော်ပျော်လုံးလို့ပေါ့နော်လမ်းလျှောက်ရင်ခုံဆွလဲကျွန်တော်အလောက်ထင်အောင်ပျော်တာပေါ့နော်ဘာလို့လဲဆိုကျွန်တော်တစ်နှစ်နီးပါးလောက်ဒီဟာကြီးဘိုက်ကြီးကင်ပြီးကျွန်တော်ရှင်တန်လာရကွာအဲ့တော့ကျွန်တော်ဒီအဆိုင်ပိုတက်စီတောက်ပြီးတော့တစ်ပတ်ကျော်လောက်မှတိတိတာတာကြီးတက်တာသွားပြီးတော့တစ်လခွဲလောက်ကျွန်တော်နေလို့ကောင်းသွားတယ်ဒါပေမဲ့လည်းမကြပါဘူးဒီတစ်လခွဲပြရတယ်ကျွန်တော်ပြန်မှနာလာတယ်အစားပြန်ပြလို့လာတယ်အဲ့တော့ကျွန်တော်ပထမဖြစ်ခဲ့တဲ့ဒီလက္ခဏာတွေနဲ့တော့တူနေတယ်ကျွန်တော်ဒီအဆိုင်ပိုးရှိတယ်ကကျွန်တော်ရဲ့လက္ခဏာကဒီဘိုက်ပေါ့နော်ဒီနားမှာတင်းတင်းကြီးဖြစ်တယ်ကျွန်တော်ဒီနားမှာမီးစားနဲ့ထိုးထိုးဖြစ်တယ်ရင်ဘက်ကြီးတွေပူလောင်တယ်နော်ဒီမှာအရင်ပူတာဒီနားမှာအဓိကဒီနားကြီးတင်းတာပေါ့နော်ဒီနားဒီအလဲကြီးမှာတင်းကြီးပေါ့နော်ကျွန်တော်ဆိုဒီလိုမျိုးလက်နဲ့အမြဲတမ်းဒီလိုမျိုးအုပ်ထားဖိထားတာမျိုးနေမှပဲနည်းနည်းတက်တာရပါတော့အဲ့လိုမျိုးဖြစ်တယ်နောက်ပြီးတော့ကျွန်တော်တိတိတတ်တာခွဲခြားလို့ရတာကျွန်တော်လူတိုင်းစီကအနံ့တစ်ခုရတယ်